အဲ့ဒီမှာရှိနေတဲ့ prefab ထဲမှာရှိနေတဲ့ cursor ကိုပြပြချင်ပါတယ်ဒီ cursor မှာဆိုလို့ရှိရင်တစ်ခါလေးကြားလို့ရှိရင် standard ဖြစ်နေတတ်ပါတယ် standard ဆိုလို့ရှိရင် okay ပေးပြီးတော့ brush ကိုနှိပ်ကြည့်လိုက်ပါပုံတစ်ပုံဖွင့်ထားမှသူကသိတာပါမယ်အဲ့တော့မတို့ပုံတစ်ပုံဖွင့်လိုက်ပါမယ်ဟောဒါဆိုလို့ရှိရင်မတို့ရဲ့ brush size ပုံစံကိုမမြင်ရတော့ပါဘူးအရင်တော့အဝိုင်းလေးယူထားမယ်ဆိုရင်အဝိုင်းပုံစံလေးကိုမြင်ရပါတယ်အခုဆိုလို့ရှိရင်တော့သူကဒီမှာ brush 2 ပုံစံကိုပဲမြင်နေရတာဖြစ်ပါတယ်ဒီလိုမျိုးတစ်ခါတလေဖြစ်နေတတ်တဲ့ဆိုလို့ရှိရင်edit ထဲက prefab ထဲမှာရှိနေတဲ့ cursor လေးမှာပြန်ပြင်လိုက်ပါ normal brushes shape ကိုရွေးပါပြီးရင် okay ပေးလိုက်ပါဒါဆိုလို့ရှိရင်တော့မတို့ဒီမှာ brush ပုံစံနဲ့ပြန်ရမှာဖြစ်ပါတယ်တခါလေလာကြားလို့ရှိရင် keyboard မှာ cap lock မီပွင့်နေမယ်ဆိုလို့ရှိရင်ဒီ brush က brush size ကိုမြင်ရမှာမဟုတ်ပါဘူး brush size ကဘယ်လောက်ထိကြီးနေတယ်ဘယ်လောက်ထိသေးနေတယ်ဆိုတာကိုမြင်ရမှာမဟုတ်ပဲရမ်းနေနေရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုးဖြစ်နေတဲ့ brush size ကိုမမြင်ရဘူးဆိုရင်တော့ keyboard မှာရှိနေတဲ့ cap lock လေးကိုပိတ်လိုက်မယ်ဆိုလို့ရှိရင်တော့ brush size ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာရှိနေတဲ့ prefab ထဲမှာရှိနေတဲ့ cursor တခါတလေဒီမှာ puzzle လေးဝင်နေမယ်ဆိုလို့ရှိရင် brush size ကိုမြင်ရမှာမဟုတ်ပါဘူးဒါကြောင့်မလို့ keyboard မှာရှိနေတဲ့ cap lock မီအဖွင့်အပိတ်လေးနဲ့ဒီကောင်လေးကိုပြန်ပြီးတော့ယူပေးရမှာဖြစ်ပါတယ်ဒီလိုမယူဘဲနဲ့အဲ့ဒီမှာရှိနေတဲ့ prefab ထဲက cursor ထဲမှာ normal brushes shape ကိုရွေးလိုက်မယ်ဆိုလို့ရှိရင်လည်း cursor ပုံစံကိုမြင်ရမှာဖြစ်ပါတယ်ဒါကတော့ prefab ထဲမှာ cursor ကိုပြင်တာဖြစ်ပါတယ်